အလုံးမင်္ဂလာပါအော်ဒီနေ့ဗီဒီယိုဖိုင်ကတော့ရှေ့မှာတင်ပြခဲ့ရတယ်ပေါ့နော်ဒီငွေစုစာအုပ်ဗီဒီယိုဖိုင်ကိုကြည့်ပြီးတော့ငွေစုစာအုပ်ထုတ်ချင်ရင်ဘယ်လိုလုပ်ရမလဲ ပြေးတဲ့ကား쟁ီဘန်းနေလုတ်ပစ်ထားရဲပေါ့နော်ငွေစုစာအုပ်ဖျက်ချင်ရင်ဘယ်လိုလုပ်ရမလဲဆိုပြီးတော့မေးမြန်းလာတဲ့သူတွေများလို့တင်ပြလိုက်တာဖြစ်ပါတယ်။ဒီဗီဒီယိုဖိုင်မှာဆိုလို့ရှိရင်ဖမ်းမှာကိုရိုင်သွားပြီးတော့ပေါ့နော်ငွေစုစာအုပ်လုတ်တာမျိုးမဟုတ်ဘဲနဲ့အင်တာနက်ဘဏ်ကင်းရနေငွေစုစာအုပ်ပြုတ်လုံပုံကိုတဆင်ခြင်းပြောပြပြီးတော့မှာဖြစ်ပါတယ်။ပြေးတဲ့ခါကြတဲ့လို့ရှိရင်ဒီဘန်းနေလုတ်ပစ်ထားရဲပေါ့နော်ငွေစုစာအုပ်ကိုကိုကဟိုပတ်စံအတုံးလိုလို့ပဲဖြစ်ဖြစ်ပေါ့နော်ပြေးတဲ့ခါကြတဲ့ဆက်ပြီးတော့ပတ်စံမဆူကျင်တော့လို့ပဲဖြစ်ဖြစ်ဒီငွေစုစာအုပ်ကိုဖျက်ချင်တယ်ဆိုလို့ရှိရင်အင်တာနက်ဘဏ်ကင်းရ ရတာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကြည့်ကြည့်ရအောင်เนาะဒီမှာတော့ဟာနာပန်ကိုအ धिक အသွင်းပြထွက်တဲ့တွေ့ကြောင်းမို့လို့ဒီဗီဒီယိုဖိုင်မှာဆိုလို့ရှိရင်ဟာနာပန် 1Q software ကိုအသွင်းပြပြီးတော့ဝိစစာကိုဘယ်လိုမျိုးပြုလုပ်သွားလို့ရလဲဆိုတော့ကိုပြက်ပြပြီးတော့မှာဖြစ်ပါတယ်အော်ဒီဗီဒီယိုဖိုင်ကိုကြည့်ထားပြပြီးဆိုလို့ရှိရင်တခြားဘန်တွေရဲ့ software မှာဆိုလို့ရှိရင်လည်းပေါ့เนาะဒီ menu ကအတူတူပဲဖြစ်တာတွေ့ကြောင်းမို့လို့ကိုကဟာနာပန်ဟုတ်ပဲနေတခြားဘန်ဟို IBK ပဲဖြစ်ဖြစ်ပေါ့เนาะ KB ပဲဖြစ်ဖြစ်ပေါ့เนาะအဲနှုံဖြော့ပဲဖြစ်ဖြစ်ပေါ့ အသုံးပြုနေရလို့ဆိုလို့ရှိရင်သူတို့ရဲ့ဘဏ်ကင်းဆော့ဖ်ဝဲတွေမှာတပုံစံနိုင်လိုက်ပြီးလောက်တောက်လို့ရပါတယ်။အဲ့တော့ဆိုရင်အရင်ဆုံးဆော့ဖ်ဝဲကိုဖွင့်လိုက်ပါမယ်။လိုနံပါတ်နှိပ်ပြီးပါ။လိုနံပါတ်နှိပ်ပြီးတောရတဲ့အခါကျလို့ရှိရင်ဒါလော့ဂ်အင်ဖြစ်သွားပြီးပေါ့နော်။ log in ဖြစ်သွားပြီတော်ပြီရဲ့ခါကြလို့ရှိရင်အရင်ဆုံးလောကမှာတိညာဘက်ထိတ်ဆုံးမှာရှိတယ်မြင်းကြောင်လေး၃ချောင်းနဲ့ရအောင်မှာဖြစ်ပါတယ်ဒီမြင်းကြောင် သုံးကြောင်းဒီပါလို့ဆိုလိုတာလည်းဆိုလိုရှင်ရီးဒီထဲမှာကြလို့ရှိရှင်ဗောနော်ဒီ software မှာလုပ်လို့ရတယ်တခြား info တခြားဗောနော် function အသေးစိတ်တွေကိုထည့်ထားရဲဆိုတဲ့အတိုင်းပဲပါပုံမှန်အဖြစ်တူဒီဟိုအပေါ်ဆုံးမှာလည်းရှိတတ်တယ်ဗောနော်ဟိုတချို့ဗန်တွေရ software ဆိုလို့ရှင်ဒီညာဘက်အောက်ခြေဗောနော်ညာဘက်ထောက်မှာရှိတတ်တာမျိုးလည်းရှိပါတယ်အဲဆိုရင်ဘဲဘဲနေရာမှာပဲရှိရှိဗောနော်အရင်ဆုံးနှိပ်ရပါသည်ဒီဘင်းကြောင်းလေးသုံးကြောင်းနှိပ်ပြရမှာဖြစ်ပါတယ်ဒါသည်ဟိုကိုရီးယားလို့ပြောမယ်ဆိုရင်တော့သွားခြုံ့ချက် menu ဗောနော်ဒီထဲမှာဆိုလို့ရှင်ဒီ software နဲ့ပတ်သက်တဲ့ လုံလို့ရရတဲ့တခြား function တွေအကုန်လုံးဒီထဲမှာထည့်ပြီးတာဖြစ်ပါတယ်။အခုဆိုရင်ဒီမင်းကြောင်လေးသုံးကြောင်နှိမ့်လိုက်ပါမယ်။နှိမ့်ပြီးတော့တဲ့အခါကျလို့ရှိရင်ဒါဒီမှာသူလုံလို့ရတဲ့ function တွေပေါ့နော်။အဲ့ထက်ကနေမှာကိုဒီငွေစစ်စာုပ်ကိုပြုတ်လုံမှာဖြစ်တဲ့အတွက်ကြောင့်မို့လို့ငွေစစ်စာုပ်လောက်တာဖြစ်ဖြစ်တခြားပေါ့နော်။ဖန်စာုပ်လောက်တာဖြစ်ဖြစ်အကုန်လုံးဒီသူဒီဘန်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဆမ်ဖုန်ပေါ့နော်။ဘန်ရဲ့ဒီကုန်ပစ္စည်းအမျိုးအစားတစ်ခုပေါ့။အဲ့ဒါဆိုလို့ရှိရင်သူဒီဆမ်ဖုန်ခါိပ်ဆိုတာနှိမ့်ရအောင်မှာဖြစ်ပါတယ်။ အာတချို့ဘဏ်တွေမှာဆိုလို့ရှိရင်စမ်ဖုံဆိုပြီးတော့ပဲရေးထားတာမျိုးလည်းရှိပါတယ်စမ်ဖုံစမ်ဖုံကာ ID အတူတူပဲဖြစ်ပါတယ်အဲဆိုရင်စမ်ဖုံကာ ID ကိုနှိပ်လိုက်ပါမယ်စမ်ဖုံကာ ID ကိုနှိပ်ပြီးတော့ရောက်ခါကြလို့ရှိရင်ဘဏ်မှာပြုလုပ်လို့ရတဲ့ငွေစာမှုတွေထည့်ရအောင်ပါဘောနော်အင်တာနက်ဘဏ်ကင်းနေတဆင်ဘောနော်ပြုလုပ်လို့ရတဲ့ငွေစာမှုတွေကိုပြပေးထားဖြစ်ပါတယ်ဒီမှာငွေစုစာအုပ်ကိုပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့貯金預金5ရှိအောင်မှာဖြစ်ပါတယ်ဒီမှာဆိုရင်貯金နဲ့預金ကိုတော့တတ်တတ်စီပြီးထားတယ်ဘောနော်ဒီ ရှင်းမတင်ပြထားရဲပေါ့နော်ဒီငွေစုစာအုပ်နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုကြည့်ပြတဲ့သူတွေဆိုလို့ရှိရင်ချုပ်ကုံးရဲ့အတိပဲရဲကုံးရဲ့အတိပဲကိုတီးပြသဖြစ်မယ်လို့ထင်ပါတယ်တကယ်လို့မကြည့်ရသေးဘူးဆိုလို့ရှိရင်ဒီ YouTube channel မှာဒီငွေစုစာအုပ်အကြောင်းဆိုတဲ့ဗီဒီယိုဖိုင်ကိုကြည့်လို့ရှိရင်ရပါတယ်ဒီဗီဒီယိုဖိုင်မှာဆိုလို့ရှိရင်လာစင်ပေါ့နော်ပတ်စံနည်းနည်းချင်းစီစုသွားတာကိုပြပြမှာဖြစ်တဲ့အတွက်ကြောင့်မို့လို့ချုပ်ကုံးထူ라우နှိပ်လိုက်ပါမယ်ဒါကြလို့ရှိရင်ပေါ့နော် အော်တို့ရဲ့ကြွညာပေါ့နော်ကြွညာဆွဲရဲခါကြလို့ရှိရင်ထာကီကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတဲ့ခါကြလို့ရှိရင်ဒီမှာဆိုလို့ရှိရင်သောဘူကီရှိပါတယ်သောဘူကီကိုနှိပ်လိုက်ပါသောဘူကီကိုနှိပ်လိုက်လို့ရှိရင်ဒီအင်တာနက်ဘဏ်ကီကနေပြုတ်လို့လို့ရတယ်ငွေစာအောက်အမျိုးစာတွေအကုန်လုံးကိုသွားပြတ်တာပြီးမှာဖြစ်ပါတယ် အော်ဒီငွေစုစာအုပ်အမျိုးအစားတွေရဲ့အသေးစိတ်ကိုတိကျရနေဆိုလို့ရှိရင်တော့ဒီရှေ့မှာပြောခဲ့တဲ့ဗီဒီယိုဖိုင်နဲ့မှာလို့ပဲပေါ့နော်။တစ်ခုချင်းစီဝင်ပြီးတော့ကြည့်လို့ရပါတယ်။ဒီဗီဒီယိုဖိုင်မှာတော့ဂျူဂောရဲဟာနာဝေါ်ပေါင်နီစုကြမ်းစိုးရဲငွေစုစာအုပ်ကိုပြလုပ်ထားมาဖြစ်ပါတယ်။အဲဆို့ရင်ဂျူဂောရဲဟာနာဝေါ်ပေါင်နီစုကြမ်းစိုးရဲစာအုပ်လေးကိုနှိပ်လိုက်ပါ။နှိပ်ပြီးတော့အခါကြလို့ရှိရင်ခါးကြီးပາກိစရရှိပါတယ်။ခါးကြီးပາກိကိုနှိပ်လိုက်ပါ။ ပြီးလို့ရှိရင်ဂျုံချေတုံးကိုနှိပ်ပေးပါ။ဂျုံချေတုံးကိုထပ်နှိပ်ပေးပါ။ပြီးရင်အရေးကြီးစာအကြောင်းပိုကီ၊သက်ကွက်နှင့်သုံးဖုံဆော်မြေဆိုအီးမေးလ်လို받기စိုရဲနေမှာနှစ်ခုလုံးကိုအမှန်ခြစ်ပေးပါ။အမှန်ခြစ်ပြီးသွားပြီဆိုလို့ရှိရင်အထောက်အကူကိုနှိပ်ပေးပါ။ဟ ्वा ကီးကိုနှိပ်ပေးပါ။ဒီမှာကျလို့ရှိရင်ဝိစစ်စာအုပ်နဲ့ပတ်သက်တဲ့အချက်လက်အသေးစိတ်ကိုရွေးချယ်ပြရမှာပေါ့နော်။ ပထမဆုံးဒီခိုင်ခွင့်မှတ်မှာကြလို့ရှင်ကိုးကလဇင်ဘယ်လောက်စုကျင်လဲဆိုတာကိုရွေးချက်ပြရမှာဖြစ်ပါတယ်။အားရှင်ကိုစုကျင်တဲ့ပမာဏတစ်ခုရွေးပင်ရပါတယ်။ကျမကတော့တလအိုတသိန်းစုပါမယ်။ပြီးရင်ခိုင်ကာလဆိုတာဒီငွေစုမဲ့ကာလကိုရွေးခိုင်းတာဖြစ်ပါတယ်။ဒီမှာဆိုလို့ရှင်ရင် တနစ်ရှိမဲနှစ်နစ်ရှိမဲသုံးနစ်ရှိမဲပေါ့နော်အဲ့ဒါဆိုရင်ကိုစုချင်းနဲ့ကာလာတစ်ခုရွေးပေးလို့ရှိရင်ရပါတယ်ကျမကတော့တနစ်ကိုပဲရွေးလိုက်ပါမယ်ရွေးပြီးတဲ့အခါကျလို့ရှိရင်ခြ ुल ကံ계좌စူ라ဒီဘေဆောက်ထည့်ရကနေမှာပေါ့နော်လာစေပစံဖြတ်သွားပါမယ်ဘေဆောက်ထည့်ကနေပစံထုတ်လို့ရှိရင်ရလေဆိုပြီးတော့သူကမေးရဖြစ်ပါတယ်ဆမ်သက်卡ဆေကိုနှိမ့်လိုက်လို့ရှိရင်ဒီဟာနာဘဏ်မှာရှိတဲ့သူကအကောင့် new ပြပေးမှာပေါ့နော်အဲ့ဒါဆိုရင်ကိုရဲ့ဟာနာဘဏ်အကောင့်ကိုရွေးလိုက်ရပါတယ် အကောင်းဆုံးရောင်းနှိပ်ပြပါ။ကြော့ကံဂျူကီဆူရာတီလာစဉ်ပေါ့နော်။ကိုကဖယ်ရက်ကိုဒီကို့ဆောက်ထဲကနေပတ်စံဖျက်ပြီးရတဲ့ခါကျရင်ငူဆစ်ဆောက်ထဲကိုထည့်မှလဲဆိုပြီးတော့သူကမေးတာဖြစ်ပါတယ်။ဒီနေ့ဒီ၁၉ရက်ဖြစ်တဲ့အတွက်ကြောင့်မလို့သူဒီအော်တိုမက်တစ်ပေါ့နော်။၁၉ရက်ကိုသူကပြပေးထားတာဖြစ်ပါတယ်။အော်ကိုက၁၉ရက်မဟုတ်ပဲနဲ့ကိုလာခထုတ်ပြီးတော့တရရက်နှစ်ရက်နေမှလွှဲခြင်းလဲဆိုလို့ရှိရင်လာခထုတ်တဲ့ရက်ကိုတရရက်နှစ်ရက်ထပ်ပေါင်းပြီးတော့မှအရက်ကိုရွှေ့ချိန်ပြင်ရပါတယ်။ကျမကတော့ 라곤을유회လိုက်ပါမယ်.라진30여였보노.접근금액가로시마유체비다펴로유유지야면루바우. มันกีชิ自动チェイエ地図だでしょうして言いディ ngũ số กาละปอเนาะตะตันเปดตัวได้คําจะเลยして言いออโตเมติกเสร็จปิรดิซาวโกเปะปอเนาะอสะนี่เปลี่ยนสุมะลาสุปิรตัวเมดาဖြစ်ပါတယ်ကိုวาสุเมဆိုလို့ရှင့်เนาะဒီအရေလေးကိုဖွင့်ထားလို့ရှင့်ရပါတယ်မဟုတ်ဘူးဆိုလို့ရှင့်ဒါလေးကိုပိတ်လိုက်ပါပိတ်လိုက်တဲ့ခါကျလို့ရှင့် तू आ มังกีชิชาตงเฮจิပอเนาะตะตันเปวလို့ရှင့် तू ဒီซาวโกออโตคันเซลလို့ပြီးတော့ကိုရဲ1ซาวထဲထည့်ပြန်มาလို့ဖြစ်ပါတယ်จิม่าတော့ตะตันเปดตัวยังမสุတော့ဆိုတဲ့ခါကျတော့ဒါလေးကိုပိတ်ထားလိုက်ပါ နေ uhm. ာက်တစ်ခုကဘန်ကီရှိ SMS အရင်းပါနော်တင်လို့သစာဝတတန်းပြပြသွားပြီဆိုလို့ရှင်တော့မဆစ်ပို့ပေးရမလားဆိုပြီးမေးတာဖြစ်ပါတယ်ပို့ပေးစီခြင်းရင်ခွင့်လိုက်ပါမပို့ပေးစီခြင်းဆိုလို့ရှင်တော့ပိတ်ထားလိုက်ပါကျမကတော့မပို့ဘဲဒီတိုင်းပဲထားလိုက်ပါမယ်ပြီးရင်ထောင်ငူကိုနှိပ်ပြီးပါဓာတ်ကတော့ကိုယ့်ရဲ့ဝန်ဆောင်ရဲ့ password ကိုတောင်းတာဖြစ်ပါတယ်ဝန်ဆောင်ရဲ့ password လေးလုံးရိုက်ပြီးပါ ပြီးတော့တဲ့အခါမှာကြည့်လို့ရှိရင်သူကကာလာငွေစုစာုပ်ပေါ့နော်တက်တန်းပြေသွားပြီဆိုလို့ရှိရင်သူဒီလစဉ်တသိန်းစုတာဖြစ်တဲ့အတွက်ကြောင့်မို့လို့12သိန်းရမှဖြစ်ပါတယ်အတိုးဒီအပေါ့နော်အခုမဖြတ်ခင်တစ်နှစ်လုံးစုလို့ရှိရင်ပေါ့နော်6819ဝမ်ရမှဖြစ်ပါတယ်။ဒါကလစဉ်တသိန်းတသိန်းပဲစုသွားလို့ပေါ့နော်။ဒီကခါကျရင်ကိုခိုင်ကုမဲဆိုတာဒီကိုလစဉ်စုမယ်ပမာဏကိုပြောတာပါခိုင်ခီကန်ဒီကိုစုတဲ့ကာလာကိုပြောတာဖြစ်ပါတယ် တို့လို့ရှင်အလိုအလိုဒီ1.2%ကိုပေးမှာဆိုပြီးတော့ရေးထားတာဖြစ်ပါတယ်။ချာတုံးကြီးချက်신청하자လို့ရှင် automatic ပေါ့เนาะဖိုးဆောင်တဲ့အနေဒီ%ဖြစ်သွားမယ့်ရက်ကိုပြောတာဖြစ်ပါတယ်။လာစဉ်30ရက်နေဖြစ်မှာပါ။တသိန်းဖြစ်မှာပါ။တို့လို့ရှင်ထုတ်မဲ့အကောင့်ပေါ့เนาะအကောင့်လုံးအဆင်ပြေတယ်။ဟိုမန့်တယ်ဆိုလို့ရှင် guide page ကိုနှိပ်ပြပါ။ internet banking ရဲ့ password 6လုံးကိုတောင်းတာဖြစ်ပါတယ်။ internet banking ရဲ့ password 6လုံးကိုရိုက်ပြပါ။ ဒီမှာဆိုလို့ရှိရင်ငွေဆုစာをရှားတာဒီဘာလို့တေ었습니다ဆိုပြီးတော့ဒီထားတာဖြစ်ပါတယ်အဲ့ဒါဆိုရင်ဟွာကင်းကိုနှိပ်ပြပါငွေဆုစာをလုပ်မယ်ဆိုရင်တော့အကောင်ဆုံးဟာကိုအတီးကတုံးနေတယ်ပေါ့နော်ဒီလာကလက်ခံနေတယ်ဘန်မှာငွေဆုစာをလုပ်တာတော့အကောင်ဆုံးဖြစ်ပါတယ်ဘာလို့လဲဆိုတော့ကိုကပေါ့နော်တိတ်မတုံးတဲ့ဘန်မှာငွေဆုစာをလုပ်မယ်ဆိုလို့ရှိရင်စောစောပြောတဲ့လူမျိုးဒီ 자동이제번호고어카운트야밧산ထုတ်ဖို့လျှောက်တဲ့အခါမျိုးမှာကြောက်လို့ရှိရင်သူကဟိုပတ်စံကိုတိတ်မသုံးထားလို့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိစ်ဒီအကောင့်ကတိတ်ပြီး active မဖြစ်လို့ပေါ့နော်ဝီဆုစာကိုချက်ချင်းလျှောက်လို့မရပါဘူးဟိုဖန်ကိုလာခေပါအောင်အဲ့လိုမျိုးဒီမက်ဆေ့တွေပေါ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါကြောင့်မို့လို့အကြံဉာဏ်ပေးရှင်တာကတော့ပေါ့နော်ဝီဆုစာကိုလျှောက်မယ်ဆိုလို့ရှိရင်ကိုလားကလက်ခံနေတဲ့ဖန်မှာလျှောက်တာတော့အကောင်းဆုံးပါเนาะဒီမှာကြည့်မယ်ဆိုလို့ရှိရင်ဝီဆုစာကိုလေးပေါ်လာရင်ဖြစ်ပါတယ်ဒီတသိန်းဆိုတဲ့ဥစ္စာလေးကိုနှိပ်ကြည့်လိုက်ပါ 주거래하나월복리접근번호네하나9수사우번호삐에가지고လို့ရှိရင်삐မဲ့ရက်ဒီ만기ရက်ဒီ9 10 16ရက်နေ့ဖြစ်ပါတယ်အဒီထည့်ရတော့하나 bank banking software ယာနေ9수사우ပြလို့ပုံအဆင်စင်မဲ့ဖြစ်ပါတယ်ဒါတော့9수사우လို့ဖို့အတွက်တခြား bank တွေရဲ့ banking software မှာပေါ့နော်ဒီ첨첨메뉴ဆိုတော့နှိပ်လိုက်လို့ရှိရင်ပြပီးတဲ့ screen ကိုထည့်ပေးထားတာဖြစ်ပါတယ် 신냉반만들려면솔루션에디존체메뉴넣을려면둘이샴푸소라시바리샴푸고넣입이로마디초금청약수라고넣으시면야바리우리반을어통비래둘솔루션에디존체메뉴소라오넣입이래카자루션둘이샴푸소라시바리샴푸네마마둘이초금소라오넣으시면야바리디우리반마서인뭐예금조금청약수비로또뜨따시타베타라보노아이마고디디초금소라오넣을려시면야바리 အာ9ဘဏ်မှာကြည့်မယ်ဆိုလို့ရှိရင်လဲသူဒီဆမ်ဖုံဆိုတာရှိပါတယ်ဆမ်ဖုံနည်းကိုဝင်ပြီးရဲ့ခါကြာလို့ရှင်တော့ဒီမှာအပောင်းလက္ခဏာလေးရှိတယ်ပေါ့เนาะအပောင်းလက္ခဏာလေးနှိပ်ပြီးရဲ့ခါကြာလို့ရှင်ကိုတီချောကွန်လုံးပါစင်ချောကွန်ပေါ့เนาะရေကွန်လုံးပါစင်ရေကွန်ပေါ့เนาะအဲရွေးခြေလိုက်လို့ရှင်ရပါတယ်ဒီချောကွန်စာကိုဒီရေကွန်စာကိုနဲ့ပတ်သက်ပြီးတော့နားမလဲလို့ဆိုလို့ရှင်ဒီ channel မှာငွေစုစာအကြောင်းဆိုပြီးတော့တင်ပြထားတာရှိပါတယ်အဲ့ဒီ video file ကိုကြည့်လို့ရှင်ရပါတယ်เนาะ အခုဆိုလို့ရှိရင်ဒီငွေစုစာအုပ်လွှတ်ခြင်းတဲ့တွေ့နေပေါ့နော်ဘဏ်ကိုကိုယ်တိုင်တက်ရမှာမလို့ပဲနေ Internet Banking ကနေတက်စင်ပေါ့နော်ကိုသုံးနေတဲ့ဘဏ်မှာဒီငွေစုစာအုပ်ကိုကိုလွယ်လွယ်ကိုယ်နဲ့လွယ်လွယ်ရပါပြီလို့ထင်ပါတယ်နော်အဲ့ဆိုလို့ရှိရင်ဒီငွေစုစာအုပ်လှုပ်ထားပြီးသားတူတွေပေါ့နော်အကြောင်းအကြောင်းကိုယ်က Cancel လှုပ်ခြင်းနေဆိုလို့ရှိရင်ဘယ်လိုမျိုး Cancel လှုပ်ရမှာလဲဆိုတာနေပြတ်ပြီးတော့လဲကြည့်ကြည့်ရအောင်နော်နောက်ထပ်ပြပေးมาတော့ငွေစုစာအုပ် Cancel လှုပ်နေအဆင်ခြင်းမဖြစ်ပါတယ်ငွေစုစာအုပ် Cancel လှုပ်တော့မယ်ဆိုလို့ရှိရင်လဲအရင်ဆုံး Login ဝင်ရမှာဖြစ်ပါတယ်ဘဏ် Software ကိုဖွင့်လိုက်ပါ 패스워드입력이봐.패스워드입력ပြီးတော့ရင်전체계좌소라우율입이봐.고ဖြ멧ငွေစု사오고샤아마보노.ငွေစု사အုဖြစ်တဲ့အတွက်ကြောင့်မလို့예금신탁소래메뉴ထဲမှာရှိ마ဖြစ်ပါရ.예금신탁소래메뉴ကိုနှိပ်ပြီး봐.ဒီမှာဆိုလို့ရှိရင်주거래하나월포니적금소량을그득사오시마레.အဲ့ဒီ사오고နှိပ်ပြီး봐. ဟာနှိပ်ပြီးပြီတဲ့ခါကြကြလို့ရှင်ဒါငွေစုစာအုပ်ပွင့်တာပြီပေါ့เนาะပြီးတဲ့ခါကြကြလို့ရှင်ဒီအကောင့်နံပါတ်ရေးပြီးမှာအဆက်၄30ရှိပါတယ်အဒီအဆက်၄30ဒီဒီငွေစုစာအုပ်နဲ့ပတ်သက်ပြီးကိုအသုံးပြုလိုတဲ့တခြားဝန်ဆောင်မှုတွေကိုဖြောက်လို့ရတာဖြစ်ပါတယ်အားကြောင့်မို့လို့အဆက်၄30ကိုနှိပ်ပြီးပါအဆက်၄30ကိုနှိပ်ပြီးရဲ့ခါကြကြလို့ရှင်ခေကြော관리ဆိုရဲ့ရှိပါတယ်ခေကြော관리ကိုနှိပ်ပြီးပါခေကြော관리ရဲ့မြင်ပို့ရတဲ့ခါကြကြလို့ရှင်အောက်ဆုံးကိုဆင်းသွားတဲ့အခါမှာဟဲဂျီ ဟဲဂ um sort of ျီရေဆန်းဂျိုဝဲဆိုရာရှိပါတယ်။ဖဲဂျီဆိုရာတီးပန်စာအုပ်ကိုကန်ဆယ်လုပ်တာဖြစ်ပြီတော့ဟဲဂျီရေဆန်းဂျိုဝဲဆိုရာတီးဒီပန်စာအုပ်ကိုကန်ဆယ်လုပ်လိုက်တဲ့အခါမှာချက်လို့ရရှင်ရင်ကိုယ်စီမှာပေါ့နော်။ပတ်စံဘယ်လောက်ပြန်ရမလဲဆိုတာကိုပြောတာဖြစ်ပါတယ်။ဥမာအတိုးဆိုလို့ရှိရင်အတိုးဘယ်လောက်ရမယ်ပေါ့နော်။အဲဒီကိုရမယ်ပမာဏကိုသူကအာဒီခံမှန်းတွက်ချက်ပြီးတော့ဖော်ပြပေးထားတာဖြစ်ပါတယ်။အဲအကြောင်းမလို့ဟဲဂျီဟဲဂျီရေဆန်းဂျိုဝဲဆိုတော့နှိမ့်လိုက်ပါမယ်။ ဒီမှာကြည့်မယ်ဆိုလို့ရှိရင်ဟဲဂျီဟူ받으시는금액쓰လားရှိပါတယ်အဲ့ဒါဒီဗန်စာုပ်ကိုကန်ဆယ်လုပ်လိုက်တဲ့အခါမျိုးမှာကြာလို့ရှိရင်ကိုပြန်ရမယ့်ပတ်စံပေါ့เนาะသူဒီဆေဟူဆိုပြီးရေးထားပါတယ်ဆေဟူဒီဒါအခွန်ဖျက်ပြီးပေါ့ ဘာလို့လဲဆိုတော့ကို့ပပ္ပံဖြစ်တဲ့အတွက်ကြောင့်မို့လို့ကို့ပပ္ပံကသူကအကောင့်ထပ်ပြီးတော့မကောက်ပါဘူး။ဒီ हेजी वोंगकॉम အကြလို့ရှင် हेजी वोंगकॉम ဒီလည်းတသိန်းပါ။ဒီ वोंगकॉम ဆိုတာဒီကိုကဒီစားဦးရဲ့ပေါ်တော့ငွေရင်းဝင်ပေါ့။အမှကိုကလစဉ်တသိန်းတသိန်းစုသွားတယ်ဆိုလို့ရှင်။တစ်လမြောက်မှဖြစ်တယ်၊နှစ်လမြောက်မှဖြစ်တယ်ပေါ့နော်။အဲဆိုရင်တစ်လမြောက်မှဖြစ်ရင်တသိန်းပေါ့။နှစ်လမြောက်မှဖြစ်ရင်နှစ်သိန်းပေါ့နော်။အဲကိုရီးယားမှာကြလို့ရှင်ပေါ့နော်။ကိုကငွေစုစာအုပ်ထုတ်ထားပြီးတော့နှိမ့်မပြေပဲနဲ့ဒီငွေစုစာအုပ်ကို cancel လုပ်တဲ့အခါမှာ cancel လုပ်တဲ့အခါမျိုးမှာကြလို့ရှင်ရင်သူဒီအတိုးမရရပါဘူး။အဲဒါကြောင့်မို့လို့ဒီ हेजी 해지후받으시는금액네,디해지원금네디어두루ပဲ핀리다고뚜어야만ဖြစ်ပါတယ်.캔슬လုပ်မှ퇴짜돠비소루ရှင်이에요.계좌해지소라쉽바데.အဲ့라우နှိပ်ပြီပါ.계좌해지소라오탭ပြီးနှိပ်ပြီပါ.다움무ကိုနှိပ်ပြီပါ.해지사유소라디고와디반사오ကို캔슬လုပ်ရတဲ့အကြောင်းရင်းကိုមេរាဖြစ်ပါတယ်.ဆောင်း택ဆိုပြီးပြထားတာဖြစ်တဲ့အတွက်ကြောင့်몰로ကိုကိုယ်တိုင်းရေးเสียမှလို့ပါ우.တို့တော့ရေးပေးထားတယ်ပေါ့နော်.ဒီအကြောင်းရင်း၄တွေကတစ်ခု유빈ရပါ. ဒီမှာတော့ခီတာကိုပဲရွေးလိုက်ပါမယ်ခီတာဆိုတာဒီအချားပေါ့နော်သူတို့ပေးထားတဲ့အကြောင်းရင်းတွေတက်ဒီကုမမဟုတ်ဘူးကိုကိုဒီတိုင်းပဲကန့်ဆယ်ထုတ်ရှင်လို့ဆိုပြီးတော့ပေါ့နော်အဲ့လိုအသေးပဲပါ if ကိုင်계좌상태수라자လို့ရှိရင်ကိုဒီပန်사우ကိုပေါ့နော်ဒီငွေ수사우ကိုကန့်ဆယ်ထုတ်ပြီးတဲ့အခါမှာချက်လို့ရှိရင်ငွေ수사우တဲ့ပ산우폐사우ထဲကိုထည့်ပေးရမှာလဲဆိုပြီးတော့ပြီးချက်ခိုင်းတာဖြစ်ပါတယ်ဒီမှာဆိုရင်ကိုရဲ့원 account ကိုရွေးချယ်ပြီးရရပါတယ်원 account ကိုရွေးချယ်ပြီးပါနော်ပြီးရင်해지하기ဆိုတာကိုနှိပ်ပြီးပါ ဖန်စာအော့ပတ်စဝေါ့လေးလုံးရိုက်ပြီးပါဖန်စာအော့ကက်ဆယ်လောက်တာဖြစ်တဲ့အတွက်ကြောင့်မလို့ IRS engine တော့လောက်ပြရမှာဖြစ်ပါတယ် IRS engine ဆိုတော့နှိပ်ပြီးပါအင်ဂျင်ရောင်း IRS 보기စူ राव နှိပ်ပြီးရပါတယ်အင်ဂျင်ရောင်း IRS 보기ရကျလို့ရှိရင်ဖုန်းလာလို့ရှိရင်သူပြောတဲ့ခဏကိုကပေါ့နော်ဒီ screen မှာတခါလေးကြည့်လို့ရတာဖြစ်ပါတယ်အဲဒါကြောင့်မလို့ 인증요청 IAS 보규뇌닙입바매.폰을알으시면99뇌입이아마ဖြစ်바데.폰깐라이바.하더레입니다.인증번호99버튼을눌러주시기바랍니다. 99뇌입이마피바데.인증절어가정상적으로확인되었습니다.다소인컨펌이떠와봐비. confirm ဖြစ်ပြီးတော့မ no. ှသူဒီခ ्वा ကင်းကိုနှိပ်လို့ရအောင်မှာဖြစ်ပါတယ်။ဒီခနန်းပေါ်လာနေတဲ့ပြိုင်เนี่ยကိုဒီခ ्वा ကင်းနှိပ်လို့မရဘူးပေါ့เนาะ။ပြင်းနောက်ထပ်ခ ्वा ကင်းထပ်ပြီးနှိပ်ပြီးပါ။해지가완료되었습니다.라고위ပေါ်라ပါတယ်။ဒါဆိုလို့ရှိရင်ငွေစုစာအုပ် cancel လို့တာပြီးသွားပြီဖြစ်ပါတယ်။ အော်ဈမကတော့ဒီ Hana Bank ကိုအဓိကတောင်းလို့ပေါ့နော်ဒီ Hana Bank software ကနေလုတ်ပြသွာ ए, းရဲဆိုပေမဲ့တခြားဘဏ်ကိုတောင်းနေတဲ့သူတွေလည်းဒီသူတို့ဘဏ်ပေါ့နော်တခြားဘဏ်ရဲ့ Korea Lo Banking software ကိုဝင်ပြီးရဲခါကြလို့ရှိရင်ငွေစွစာကိုဖြောက်ထားလို့ရတယ်လို့ငွေစွစာကို cancel လုပ်လို့ရပါတယ် menu ဒီအတူတူပဲဖြစ်ပါတယ်နော်အဲဒီ cancel လုပ်မယ်ဆိုလို့ရှိရင် cancel လုပ်ချင်တယ်ငွေစွစာကိုဝင်သွားပြီးရဲခါကြလို့ရှိရင်အရင်ဆုံးပေါ့နော်အဲဒီသူရဲ့ဒီအဆက်လေး30ဆပေါ်ရယ်ဆိုင်အဆက်လေး30ကိုနှိပ်ပေးရမယ် ထည့်ပြီးသွားတဲ့အခါကျလို့ရှိရင်ခေကြွားခွင့်လည်ကိုဝင်ရမှာဖြစ်ပါတယ်ခေကြွားခွင့်လည်ရနေမှာပေါ့เนาะဒီဟဲဂျီဟဲဂျီရယ်ဆန်ချိုဝဲဆိုတာနှိပ်ပြီးတဲ့အခါကျလို့ရှိရင်သူခိုင်းနေပေါ့เนาะတဆင်ချင်းသူရိုက်ခိုင်းနေသူရွေးချယ်ခိုင်းနေဥစ္စာတွေကိုရွေးချယ်ပြတောက်လို့ရှိရင်ရပါတယ်ဒါပေမဲ့ခေကြွားဟဲဂျီလောက်တဲ့အခါမှာချက်လို့ရှိရင်ဒီ IRS engine ပေါ့เนาะဖုန်းနဲ့တစ်ခါကိုတီး confirm မဖြစ်မနေလောက်ကိုလောက်ပြရဖြစ်တဲ့တကြောင်မို့လို့ဖန်မှာတော့ဖုန်းနံပါတ်မှန်ဖို့လိုအပ်ပါတယ်เนาะအဲ့ဒါဆိုရင်ဟွာကင်းကိုနှိပ်လိုက်ပါမယ်ပြီးရင်အကောင့်ကို log out လုပ်လိုက်ရင်ရပါဗျ အာလုံးပဲဒီနေ့ဗီဒီယိုဖိုင်ကိုကြည့်ပြီးသွားလို့ရှိရင်ငွေစုစာအုပ်ထုတ်ချင်တဲ့သူတွေဆိုလို့ရှိရင်လေဒီငွေစုစာအုပ်ကိုပေါ့နော်အင်တာနက်ဘဏ်ကြီးကနေလွယ်လွယ်ကူကူလုတ်လို့ရသွားမယ်ငွေစုစာအုပ်ထုတ်ထားပြီးသားအုံးမှာပေါ့နော်ကိုက cancel လုပ်ချင်တယ်ဆိုလို့ရှိရင်လေအင်တာနက်ဘဏ်ကြီးကနေငွေစုစာအုပ်ကိုလွယ်လွယ်ကူကူ cancel လုပ်လို့ရပါမယ်လို့ထင်ပါတယ်နော်ဒီဗီဒီယိုဖိုင်လေးကလည်းအားလုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်